အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Euro 2020ပြိုင်ပွဲနဲ့အတူပဲတောင်အမေရိကတိုက်က Copa America ပြိုင်ပွဲကလည်းအုပ်စုအဆင့်ပွဲစဉ်တွေပြီးပြီးတော့ Quarter Final အဆင့်တွေကိုတက်ရောက်လာခဲ့ပါပြီ။အုပ်စု A မှာတော့ Argentina, Uruguay, Paraguay, Chile နဲ့ Bolivia အသင်းတွေပေါင်းခဲ့ပြီးတော့အုပ်စု B မှာ Brazil ရဲ့ Peru ရဲ့ Colombia ရဲ့ Ecuador နဲ့ Venezuela အသင်းတွေပါတယ်။မူလကပြိုင်ပွဲကို12သင်းဖြစ်ကျင်းပဖို့စီစဉ်ထားတဲ့ဒီနေရာမှာ Australia နဲ့ Qatar တို့ကသက်ဆိုင်ရာနိုင်ငံတကာခြေစစ်ပွဲတွေကစားရမယ့်အချိန်နဲ့တိုက်ဆိုင်သွားတဲ့အတွက်တောင်အမေရိကကျင်းပတဲ့ Copa America ပြိုင်ပွဲကိုနှုတ်ထွက်သွားခဲ့တယ်။ဒါကြောင့်တောင်အမေရိက12သင်းရှိရမယ့်အစား10သင်းပဲကျန်တော့တဲ့အတွက်အုပ်စု2အုပ်စုခွဲပြီးပဲကန်ခဲ့ကြတယ်ဆိုတော့အုပ်စုပွဲစဉ်တွေအပြီးမှာတော့တောင်အမေရိကတိုက်မှာ9သင်းပါတဲ့အုပ်စုမှာ4သင်းQuarter Final တက်ရမှာအာဂျင်တီးနားကသူ့အဆုမှာပထမရတယ်၄ပွဲမှာ3ပွဲနိုင်တပွဲသေးကြပြီးတော့10မှတ်ရပြီးတော့ဥရုဂွေးကဒုတိယပါရာဂွေးကတတိယချီလီကစတုတ်ထာနဲ့ဘိုလီးဗီးယားကတော့တပွဲမှမနိုင်ပဲနဲ့အုပ်စုကထွက်သွားရတယ်အုပ်စုပြီးမှာတော့အင်ရှင်ဖြစ်လို့တဲ့ဘရာဇီးက၄ပွဲမှာ10မှတ်နဲ့ပထမပီရူးကဒုတိယကိုလံဘီယာကတတိယနဲ့အက်ကွေဒေါကစတုတ်ထာဗင်နီဇွဲလားကပြင်စမနဲ့အုပ်စုကထွက်သွားတယ်ဆိုတော့အုပ်စုပွဲစဉ်တွေအပြီးမှာလက်ရှိမှာတောင်အမေရိကဇုံကCopa America က Quarter Final ပွဲစဉ်တွေကိုသူတို့မဲခွဲထားတယ်ဒီကအုပ်စုပထမရတဲ့အသင်းနဲ့ဟိုဘက်အုပ်စုကစတုတ္တရတဲ့အသင်းအုပ်စုဒုတိယရတဲ့အသင်းနဲ့ဟိုဘက်အုပ်စုဒုတိယရတဲ့အသင်းဒီလိုမျိုးသူတို့ကချိန်ပြီးလုပ်တဲ့အခါမှာအာဂျင်တီးနားနဲ့ဘရာဇီးဟာဟိုဘက်ဒီဘက်ကျသွားတယ်ဘရာဇီးနိုင်ငံမှာကျင်းပမှာဖြစ်ပေမဲ့လေဒါပေးသက်မပါပဲကျင်းပရတဲ့အတွက်ဒါအသင်းကြီးတွေအတွက်အားလုံးကတော့မျှော်လင့်ချက်ရှိနေတယ်ဒါအုပ်စုပွဲစဉ်တွေအပြီးမှာတော့လက်ရှိမှာအာဂျင်တီးနားရဲ့စူပါစတာလီယိုမက်ဆီကပြိုင်ပွဲမှာခြေစွမ်းအပြနိုင်ဆုံးကစားမအဖြစ်စည်ရင်ဝင်နေတဲ့မက်ဆီကဒီပြိုင်ပွဲမှာဖန်တီးမှုအများဆုံးအပြင်တွင်းကိုကလည်း3ဂိုးနဲ့ပြိုင်ပွဲရဲ့စွမ်းဆောင်မှုအကောင်းဆုံးကစားမအဖြစ်မှတ်တမ်းဝင်တဲ့ဟိုတနေ့ကအာဂျင်တီးနားကဘိုလီးဗီးယားနဲ့ကစားခဲ့တဲ့ပွဲမှာဘိုလီးဗီးယားကို4ဂိုးတခုနဲ့နိုင်တယ်အဲ့ပွဲမှာတော့မက်ဆီကိုတိုင်ခြေစွမ်းပြပြီးတော့2ဂိုးသွင်းသလိုအသင်းပေါ်ဖပ်ပြီးခိုးမတ်ဂိုးသွင်းရအောင်လဲဖန်တီးပေးနိုင်ခဲ့တယ်အဲ့ဒီပွဲမှာအာဂျင်တီးနားကမက်ဆီနေနဲ့နိုင်ငံလေရွေးစင်အသင်းမှာပွဲအများဆုံးကစားသူဖြစ်မှတ်တမ်းဝင်ခဲ့တယ်သူ့အနေနဲ့သူ့ရဲ့ခန္ဓာဝင်အသင်းပေါ်ဟောင်းဒါမာရှီယာနိုရဲ့စံချိန်ဖြစ်တဲ့148ပွဲကိုချိုးပြီးတော့တူးတဲ့အဖြစ်စံချိန်တင်ခဲ့တယ်အာဂျင်တီးနားတမိုင်းမှာအိုင်နီကပဲဆာဂျူအကွဲရိုကလည်းပွဲ100ပြည့်စံချိန်ရရှိခဲ့တယ်အာဂျင်တီးနားတမိုင်းမှာပွဲအများဆုံးကစားထားတဲ့10ယောက်ကတကယ်ခန္ဓာဝင်ကစားမတွေကြီးပဲမာရာဒိုနာက92ပွဲကိုလိုမာဆာဂျူရိုမဲရိုက96ပွဲဘာရီစီယာ98ပွဲနဲ့ဆာဂျူအကွဲရိုကပွဲ100ပြီးတော့မှအက်တလက်တီကိုမက်ဒရစ်ရဲ့နီးပြဒီဂိုစီမီယိုနီက100နဲ့ဝဲလက်ရှိအာဂျင်တီးနားအသင်းမှာပဲဝါရင်တောင်ပန်ကစားမဖြစ်တဲ့အန်ဂယ်ဒီမာရီယာက108ပွဲရင်းနှုန်းကဗီလာရီယာရဲ့နောက်ခံလူဟောင်းဖြစ်တဲ့အာယာလာက114ပွဲအာဂျင်တီးနားရဲ့အင်တာမီလန်ရဲ့ဂန်နဝင်နောက်ခံလူဟောင်းဇနဒီက143ပွဲဟာဗီယိုမာရှီရာနိုက148ပွဲနဲ့မက်ဆီက148ပွဲပါမက်ဆီနေနဲ့လေဝေးစင်အသင်းမှာကစားခဲ့တဲ့တခြားဘောလူပွဲအဆင့်ပြိုင်ပွဲတွေအများကြီးရင်ဆိုင်ခဲ့ရပေမဲ့သူ့အနေနဲ့အောင်မြင်တဲ့စူပလာတစ်ခုရရှိဖို့ struggle ဖြစ်နေစေဖြစ်တယ်အာဂျင်တီးနားအသင်းကဘောလူပွဲမှာကြီးရှုံးနေတဲ့အချိန်ဒီတစ်ချိန်ဟာအာဂျင်တီးနားရဲ့သူတို့မျိုးဆက်အတွက်အကောင်းဆုံးအခွင့်အရေးအဖြစ်မျှော်လင့်ချက်ရှိသေးတယ်လေဝေးစီအသင်းမှာ148ပွဲမှာ85ဂိုးသွင်းထားပြီးတော့50ဂိုးဖန်တီးမှုပြုလုပ်ထားတယ်ဆိုတော့လက်ရှိမှာပွဲစဉ်တွေအပြီးမှာအာဂျင်တီးနားတို့ဘရာဇီးတို့ရဲ့ပွဲစဉ်တွေရဲ့ quarter final ပွဲစဉ်တွေထွက်ပေါ်လာခဲ့တယ် quarter final ပွဲစဉ်တွေမှာအခုလောလောဆယ်မှာကျွန်တော်ခုနပြောလို့ပေါ့အုပ်စုပထမရတဲ့အသင်းနဲ့ဟိုဘက်ကအုပ်စုစတုတ္တရတဲ့အသင်းတို့တွေ့တဲ့အခါလက်ရှိအနေထားရ quarter final ပွဲစဉ်တွေကိုလာမယ့်ဇူလိုင်2ရက်နေ့မှာ2ပွဲ3ရက်နေ့မှာ2ပွဲပြီးတော့မှ semi final ကိုဇူလိုင်5ရက်နဲ့6ရက်နေ့တတိယနေရာလူပွဲကိုဇူလိုင်9ရက်နဲ့ဘလူပွဲကိုတော့ဒါရီယိုမြို့ကမာရာကာနာအားစာကွင်းကြီးမှာကျင်းပမှာပါဆိုတော့အုပ်စုပွဲစဉ်တွေအပြီးရှုံးထွက်အဆင့်ပွဲစဉ်တွေကိုမဲခွဲတဲ့အခါမှာအာဂျင်တီးနားကတစ်ဖက်အုပ်စုကစတုတ္ထရတဲ့အက်ဂွေဒိုနဲ့ကန်ရပြီးတော့ဥရုဂွေးကကိုလံဘီယာဘရာဇီးကချီလီနဲ့ပီရူးနဲ့ပါရာဂွေးတို့တွေ့တယ်ဆိုတော့ဒီလက်ရှိနေထားရအာဂျင်တီးနားကအက်ဂွေဒိုနဲ့ကန်ရမှာဖြစ်ပြီးအဲ့ဒီကအနိုင်ရတဲ့အသင်းဟာတစ်ဖက်ကဥရုဂွေးနဲ့ကိုလံဘီယာအနိုင်ရတဲ့အသင်းနဲ့ဆီမီဖိုင်နယ်ပွဲစဉ်အဖြစ်ကစားမှာပါတစ်ဖက်မှာလည်းခြေစွမ်းပြနေသလိုလက်ရှိချန်ပီယံဘရာဇီးဘောနေမာအပါဝင်တိုက်စစ်မှုတွေအများကြီးနဲ့အကောင်းဆုံးခြေစွမ်းပြတဲ့ဘရာဇီးကချီလီနဲ့ပွဲချက်ကစားရမယ်ချီလီကဘရာဇီးကိုကောင်းကောင်းတုံ့ပြန်နိုင်တဲ့အသင်းဖြစ်သလိုပြီးခဲ့တဲ့
နောက်ဆုံး3ချိန်မှာ2ချိန်ချန်ပီယံဖြစ်ထားတဲ့အသင်းပါချီလီမှာ Alexis Sanchez ကအုပ်စုပွဲစဉ်တွေကိုဒဏ်ရာကြောင့်လွဲချော်ထားပေမဲ့ရှုံးထွက်ပွဲစဉ်တွေမှာပါဝင်နိုင်ပွဲရှိတဲ့အနေအထားဖြစ်ပေမဲ့ဘရာဇီးကတော့အတောင်တင်းဆုံးအသင်းဖြစ်ရှိတာပါဘရာဇီးအနေနဲ့အိမ်ကွင်းမှာချီလီကိုကန်ရမှာဖြစ်ပြီးတော့သူတို့ကအနိုင်ရတဲ့အသင်းကပီရူးနဲ့ပါရာဂွေးတို့အနိုင်ရတဲ့အသင်းနဲ့ဆီမီဖိုင်နယ်ပွဲစဉ်ကိုကစားရမှာပါဆိုလက်ရှိအနေအထားအရတောင်အမေရိကဇုံကဒီကိုပါအမေရိကပွဲကိုပုံမှန်တိုင်းဟိုးတုန်းကဆိုရင်တစ်နေ့တစ်ချိန်ကျင်းပါတယ်ဗျအဲ့ကတစ်ဆင့်အစင်းစင်ပြောင်းပြီးတော့မှ၄နှစ်တစ်ချိန်ကျင်းပရင်ကဒီဘက်နောက်ပိုင်းမှာပြိုင်ပွဲကနည်းနည်းစိတ်လာတယ်ဒါပေမဲ့လာမယ့်2024မှာတော့သူတို့ပုံမှန်ကျင်းပတဲ့အတိုင်း၄နှစ်တစ်ချိန်ကျင်းပမယ်ဥရောပဖလားလို့ပေါ့2021ကနေ2024မှာဂျာမနီနိုင်ငံမှာတနိုင်ငံနဲ့အဖြစ်၄နှစ်တစ်ချိန်ပြန်ကျင်းပတဲ့ format အတိုင်းကိုပါအမေရိကကလည်း၄နှစ်တစ်ချိန်ဖြစ်ပြန်လဲကျင်းပမှာဖြစ်တယ်ကိုပါအမေရိကပြိုင်ပွဲမှာအောင်မြင်ဆုံးအသင်းကယူရူဂွေးအသင်းပါဥရုဂွေအသင်းကတမိုင်းတစ်လျှောက်မှာ15ကြိမ်ချန်ပီယံဖြစ်ထားတာပါကိုပါအမေရိကပြိုင်ပွဲကို1916ခုနှစ်ကစတင်ကျင်းပလာခဲ့ရာကသူတို့အနေနဲ့15ကြိမ်ချန်ပီယံဖြစ်ထားတယ်လက်ရှိချန်ပီယံအသင်းကဘရာဇီးပဲဖြစ်တယ်ဘရာဇီးကပြီးခဲ့တဲ့ပြိုင်ပွဲ2019မှာသူတို့ချန်ပီယံဖြစ်လို့သူတို့က6ကြိမ်မြောက်ချန်ပီယံဖြစ်ထားတယ်ဘရာဇီးအသင်းအနေနဲ့ဒီဘက်နောက်ပိုင်းပွဲတွေမှာတော်တော်လေးကိုအောင်မြင်ခဲ့တဲ့အသင်းဖြစ်တယ်အာဂျင်တီးနားအသင်းကတော့ကိုပါအမေရိကပြိုင်ပွဲမှာဥရုဂွေပြီးရင်ဒုတိယအောင်မြင်ဆုံးအသင်းပါသူတို့အနေနဲ့14ကြိမ်ချန်ပီယံဖြစ်တယ်1921မှာပထမဆုံးချန်ပီယံဖြစ်ပြီးတော့1993ပေါ့91 93မှာအာဂျင်တီးနားရဲ့ generation ရဲ့နောက်ဆုံးနိုင်ငံတကာဆူဖလားပဲဖြစ်တယ်အဲ့နောက်ပိုင်းမှာအာဂျင်တီးနားကကန်ဆိုးစွာနေပဲဒါ2004မှာတော့ကဘရာဇီးကိုရှုံးတယ်2009မှာလည်းဘရာဇီးကိုရှုံးတယ်2015မှာလည်းချီလီကိုရှုံးပြီးတော့2016မှာချီလီကိုထပ်ရှုံးတယ်ဆိုတော့နောက်ဆုံးတက်ထားတဲ့ final 4ချိန်လို့ရှုံးထားသလိုကမ္ဘာဖလားအပါဝင်ရှုံးထားတော့အာဂျင်တီးနားအနေနဲ့နောက်ဆုံးတက်ထားတဲ့ပြိုင်ပွဲရဲ့ကမ္ဘာဖလားအပါဝင်ပြိုင်ပွဲ5ခုမှာသူတို့အနေနဲ့အားလုံးရှုံးထားတယ်ဒါကိုပါအမေရိကပြိုင်ပွဲအပါဝင်ဒါလီယိုမက်ဆီအတွက်2009မှာတစ်ချိန်ပြီးတော့2015 2016 2014ကမ္ဘာဖလားနဲ့ပြိုင်ပွဲကြီးဘူလူပွဲ4ချိန်လို့သူတို့ရှုံးထားတယ်ဆိုတော့ဒီချိန်ဟာသူတို့အတွက်အကောင်းဆုံးအခွင့်အရေးဖြစ်လာနိုင်တယ်ဘာကြောင့်လဲဆိုတော့ပွဲစဉ်တွေခွဲထားပြီးတဲ့အချိန်ကဘရာဇီးကလက်ရှိနေထားရအတောင်တင်းဆုံးအသစ်ဖြစ်ပေမဲ့လည်းသူတို့နေကစားမဲ့ချီလီရဲ့အနေထားကြောင့်အာဂျင်တီးနားအတွက်မျှော်လင့်ချက်ရှိတယ်ဒါပေမဲ့အာဂျင်တီးနားအနေနဲ့အက်ဂွေရိုကိုဒီအဆင့်မှာနိုင်မှာဖြစ်ပေမဲ့လည်းနောက်ဆင့်သူတို့နဲ့ရင်ဆိုင်ရမယ့်အသင်းကတောင်တင်းနဲ့ကိုလံဘီယာနဲ့ဥရုဂွေးအသင်းဘာကြောင့်လဲဆိုတော့ဒီအသင်းတွေကအာဂျင်တီးနားကခြေစပွဲကစားတဲ့ခါမှာခက်ခဲခံရတဲ့အတွက်ဒါဒီချိန်ဟာကိုပါအမေရိကပြိုင်ပွဲမှာလီယိုမက်ဆီစိုက်ဂျူအဂွေရိုအန်ဂယ်ဒီမာရီယာတို့ရဲ့နောက်ဆုံးပြိုင်ပွဲကြီးသူပြင်တောင်အမေရိကစုံပေါ့ဗျာ2024ကမက်ဆီတို့လူကစားမတွေအတွက်38နှစ်ရှိသွားနိုင်တဲ့အတွက်မသေးကြတဲ့အချိန်မှာဒီပြိုင်ပွဲဟာသူတို့အတွက်ကိုပါအမေရိကအတွက်နောက်ဆုံးပြိုင်ပွဲဖြစ်လာနိုင်လို့ဘရာဇီးကလည်းလက်ရှိမှာအကောင်းဆုံးအသင်းနေမာအပါဝင်တကယ်စူပါစတာတွေနဲ့ပြည်ထားတဲ့အသင်းဖြစ်တဲ့ကြောင့်ချန်ပီယံဆုကိုပြန်လဲကာကွယ်နိုင်ဖို့ရှိတယ်ဆိုတော့လာမယ့်ဇူလိုင်10ရက်နေ့ဘရာဇီးနိုင်ငံရီယိုဂျနေရိုကဘိုလူပွဲအဖြစ်ကျင်းပမယ့်မာရာကာနာအားကစားကွင်းကြီးမှာဘရာဇီးနဲ့အာဂျင်တီးနားတို့ရဲ့မဟာပြိုင်ပတ်နှစ်သင်းရဲ့ဘူလူပွဲပဲဖြစ်မလားဒါမှမဟုတ်တစ်ဖက်ကကိုကောင်တွေဖြစ်တဲ့ဥရုဂွေးကိုလံဘီယာတစ်ဖက်ကချီလီပါရာဂွေးပီရူတို့လိုအသင်းတွေကရောဘရာဇီးနဲ့အာဂျင်တီးနားကိုဘယ်လိုမျိုးမထင်မှတ်တဲ့ရလဒ်တွေတုံ့ပြန်သွားနိုင်မလဲလက်ရှိဒေတာရကိုပါအမေရိကပြိုင်ပွဲကအားလုံးတည်ထားတဲ့အတိုင်းကွာတာဖိုင်နယ်အဆင့်ကိုရောက်လာပါပြီကွာတာဖိုင်နယ်ကိုပြန်ပြောရရင်အာဂျင်တီးနားနဲ့အကွေဒေါဥရုဂွေးနဲ့ကိုလံဘီယာတို့ကတချမ်းကြပြီးတော့ဟိုဘက်ချမ်းမှာတော့ Asian Brazil နဲ့ Champion ဟောင်းချီလီပြီးတော့မှပီရူးနဲ့ပါရာဂွေးတို့တွေ့မှာဖြစ်တယ်ပီရူးကတော့ပြီးခဲ့တဲ့ပြိုင်ပွဲကိုဘူလူပွဲထိတက်ထားတဲ့အသင်းဖြစ်ပါတယ်ဆိုတော့ကိုပါအမေရိကပြိုင်ပွဲရဲ့စိတ်ဝင်စားမှုကအတိုင်းအတာတစ်ခုထိယိုနေနေပေမဲ့ကွာတာဖိုင်နယ်အဆင့်ဆီမီဖိုင်နယ်အဆင့်ရောက်လာတဲ့အခါပြိုင်ပွဲရဲ့အခြေအနေလက်ရှိနေထားရအာဂျင်တီးနားဘရာဇီးရဲ့ဘူလူပွဲဆုံတွေ့နိုင်ဖို့ပေါ်ရောပေးသက်တွေဘလူးမြင်ကြလေကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်